မင်္ဂလာပါရှင်။ COVID-19 ကာယောဂါကာလအတွင်းမှာစီးပွားရေးလုပ်ငန်းလဲပတ်မှုပုံစံတွေကနည်းဗျူဟာတွေတဖြည်းဖြည်းပြောင်းလဲလာနေပါတယ်။လုပ်ငန်းတော်တော်များများက Digital နည်းပညာကိုအကျွမ်းတဝင်ရှိလာကြပြီးတော့ Digital နည်းနဲ့ဈေးကွက်ချက်တွင်နည်းဗျူဟာဘက်ကိုဦးတည်လာကြတာပါ။အဲ့ဒီထဲမှာဂန်ဂော်ဝီရီစာအုပ်တိုက်လဲအပါအဝင်ဖြစ်ပါတယ်။ကံကောဝီစာအုပ်တိုက်အနေနဲ့ဒီကိုဗစ်ကာလအတွင်းမှာ digital နည်းပညာကိုဘယ်လိုအကျိုးရှိရှိအသုံးချခဲ့တယ်လဲဆိုတဲ့အကြောင်းအရာနဲ့ပတ်သက်ပြီးတော့ကံကောဝီစာအုပ်တိုက်တီထောင်သူမတ်ဝေတီမဝိုင်းကိုမေးမြန်းကြည့်ပါမယ်။အမမင်္ဂလာပါရှင်။မင်္ဂလာပါ။ဟုတ်ကဲ့။အမဒီအရင်တုန်းကပေါ့နော်ဒီစာအုပ်ရောင်းရတဲ့ရောင်းရအခြေအနေနဲ့အခု digital နည်းစနစ်ကိုသုံးလိုက်တဲ့ရောင်းရအခြေအနေဘယ်လိုများရှိပါသလဲရှင်။အရင်တုန်းကရောင်းရအခြေအနေဆိုလို့ရှင်တော့လေ။အရင်တုန်းကတော့ဆိုင်ပေါ့ဆိုင်ပေါ့တို့က digital ကိုခုနပြောခဲ့သလိုဒီနည်းစနစ်ကိုတို့က2013ခရီးကစပြီးတော့ဟိုသုံးနေတာပေါ့ဆိုင်နေမှာအရင်တော့ဆိုင်ကိုပဲတင်ပြီးတော့ရောင်းတယ်ဆိုင်ကနေပဲဟလာဟိုဖြန့်တယ်เนาะဆိုင်နေဖြန့်တယ်ဟိုလက်ကားဖြန့်တဲ့ဆိုင်တွေရှိတယ်ဟလာလက်လီရောင်းတဲ့ဆိုင်တွေရှိတယ်အဲ့ဒီဟာတွေကိုကဖြန့်လိုက်ရုံပဲဒါပေမဲ့ဒီဟာဟိုဟာဒီonline နေပို့ page ဖွင့်ပြီးတော့ဟိုရောင်းတဲ့အခါကျတော့ quarter ကတော့ဗာလဲလို့ဆိုတော့တို့ဘာပြီမှာအခုနောက်ပိုင်းမှာဖြန့်ချီစနစ်ကတပြေးပြေးတော်တော်လေးအားနည်းလာတယ်ဆိုတော့နောက်တစ်ခုကထောက်တဲ့လူကများပြီးတော့ခွနဲ့ဆိုင်ရနင်းနေတယ်ဆိုတော့ဆိုင်နေမှာစာအုပ်တွေကပုံနေတော့ကိုယ့်ရဲ့တချို့စာအုပ်တွေဒါထုတ်ဝေသူဒီဒီကြုံရတဲ့ဒုက္ခပါကိုယ့်ရဲ့တချို့စာအုပ်တွေဆိုလို့ရှိရင်ဖတ်ပြီးရင်စိုင်းမော့တင်နေပြီးလို့ရှိရင်မရှိတော့ဘူးမရှိတော့ဘူးဆိုတာကပုံသွားရင်ဆိုင်ကသိရောင်းကောင်းလို့နဲ့စောက်ကလွဲလို့ရှိရင်အများရန်ကြီးဆိုင်တွေကမတင်ထားနိုင်ဘူးအဲ့တော့ဒီ digital နည်းပညာပိုင်းနဲ့ကိုကဟဟဒီမှာသုံးပြီးတော့ဒီပုံမှာဟိုကြော်ညာတဲ့အခါကျတော့မဖြစ်နေတလဲလို့ဆိုတော့ကိုကဒီပွဲလေးတွေလုပ်ပေးနေတဲ့အတွက်လေအိုးမှာဘာစာအုပ်တွေရှိနေလဲဆိုတော့သူကသိတယ်။နောက်ပြီးတော့ခါကြတော့ဒီဟိုဟာတွေမှာလေပြန်ပြန်နှံ့နှံ့ကိုစာအုပ်ကိုကြော်ညာပြီးသားဖြစ်တယ်ဆိုတာ။နေတွေမှာဆိုလို့ရှိရင်တချို့နေတွေမှာစာအုပ်တော်တော်များများမရောက်ကြဘူး။တချို့နေတွေ။ဒါပေမဲ့ဒီ online ပေါ်မှာကြတော့တချို့ကဒီစာအုပ်ကလေးထွက်လာတာနဲ့ဟလာထုတ်ဝေသူကလည်းဒီ online ပေါ်မှာပဲဟိုကြော်ညာတယ် online ပေါ်မှာကြော်ညာတယ်ဟဲ့လားသူကြော်ညာလေးကိုကူးစုပ်တယ်လုံနိုင်ရင်လုံနိုင်သလောက်ပြန်ပြန်နှံ့နှံ့ရောက်တယ်လူတွေသိတယ်နောက်ပြီးတော့စာအုပ်ကိုစာအုပ်ဟာလူကြိုက်များတဲ့စာအုပ်ဖြစ်ရင်ဖြစ်သလောက်ပြန့်နှံ့သွားတယ်အော်ဒီစာအုပ်ကလေးဖတ်ပါလားဆိုတာသိသွားတယ်အဲတချို့ကဒီ online မှာပဲ review လေးတွေရေးကြတယ်အဲ review လေးတွေကြည့်ပြီးတော့လဲအော်ဒီစာအုပ်ကလေးကရှိနေပါလားအော်ဒီ review လေးကြောင့်မို့လို့ဟာဒီစာအုပ်ကငါဖတ်ချင်တဲ့စာအုပ်မျိုးစားပါလား။အော်ဒါကတော့ငါမကြိုက်ဘူး။နော်ဟိုစာအုပ်ကလေးဆိုလို့ရှိရင်တော့ဒါတော့ငါရွေးချက်မယ်။အဲ့ဒီလိုမျိုးလေးတွေကဒါဆိုလို့ရှိရင်အကုန်လုံးကကြောင်ကြောင်စားရမှာပဲ။ဆိုတော့ဟိုပြန်ပြန်အနည်းဆုံးတော့ဟိုစာအုပ်ကိုတော်တော်လေးပြန်ပြန်နဲ့နဲ့ live online တောင်းတဲ့လူတော်တော်များများစီမှာပြန်ပြန်နဲ့နဲ့ရောက်သွားတော့ဒီစာအုပ်ကလေးဖတ်ကြောင်တည်တော့။နော်အဲ့တော့ရောင်းအားကလည်းဒီဟုတ်တော့လို့ရှိရင်စာအုပ်ကလူတိလို့ရှိရင်ရောင်းအားအနေနဲ့အများတက်တာပဲလေဒါထုံးရမှာပေါ့နော်အဲ့တော့ဟို online ကိုမသုံးမိရနဲ့တို့တွေ online မသုံးမိရဆိုရင်ဘယ်ရပဲကြော်ညာလဲဆိုတော့တို့ကဟိုသတင်းစာနဲ့ကြော်ညာလို့ရှိတယ်ကျေးမုံတို့မြန်မာလင်းတို့ဒီသတင်းစာတွေကနေကြော်ညာလို့ရှိတယ်အခုနောက်ပိုင်းတော့သတင်းစာတွေကကြော်ညာဖြစ်ရလေဖြစ်တယ်နောက်ပြီးတော့များသောဖြင့်ကတော့ဘလို့နေနေဒီ line ပေါ်ကနေတော့ဒီစနစ်တကျနေဟိုကြော်ညာပေးတယ်နော်အဲ့တလို့ကြော်ညာပေးလိုက်တဲ့အတွက်ကြောင့်မို့လို့ဒီဟိုဟာကလည်းတော်တော်များများလူကြီးဟုတ်ကဲ့အမဟာနောက်တစ်ခုသိချင်တာကလေဒီကိုဗစ်ကာလအလွန်မှာရောပေါ့နော်ဟိုဘယ်လိုပုံစံမျိုးစနစ်နဲ့သွားဖို့အတွက်အမစဉ်းစားထားလဲရှင်အနာဂတ်အစီအစဉ်ပေါ့ကိုဗစ်ကာလမှာလေတကယ်တမ်းတော့ကိုဗစ်အလွန်ပေါ့နော်ကိုဗစ်အလွန်ကာလမှာလေဒီအွန်လိုင်းကနေပြီးတော့သွားတဲ့ပုံစံကတော့ကျော်သွားမယ်မထင်ဒီတိုင်းပဲသွားမှာပါဒါပေမဲ့ဆိုင်တွေကိုတော့ဒီကိုဗစ်ကာလအတွင်းထက်တော့ပို့ပြီးတော့သုံးနိုင်မှာပေါ့နော်ဆိုင်တွေကိုတော့ဟိုဆိုင်တွေကလည်းဒီ
ตะชู่ว่าจ้ะรอดีไซน์นี่โกโลบลูมาติเป่ลูไม่ย่าล่ะจ้ะรอดีไซน์นี่ฮะเสร็จพี่รอชื่อเนี่ยออกมาเว้ยสรอกตะชู่ว่าซาอ๊อกโกโกเรไลน์หมอบลาเว้ยจอญาดูจิซิซาอ๊อกโกเมียนนี่จิซิรู้ตะชู่มาอ่ะดิไซน์โกตั้วพี่รอใจโกใส่ใจซาอ๊อกเกลียวยื้อแฉพี่รอไก่จิมีซันพี่มาเว้ยจนเนี่ยหนูดิอายชีเอ้อล่ะก็ซาอ๊อกเอง ขึ้นท่าเจนอยู่จะถึงมาแล้วตะคู่ป่ะเลยสรุปกูสาวเอาดิอกลงนี้ยัดขึ้นในดูอ่ะสาวเองเราเลยไอ้ที่รู้มั้ยตะช้าใส่นี่มาแล้วกูสาวเอาตะชู่ยัดနိုင်เลยဆိုလို့ရှင်ดีไซน์นี่มาแล้วตั้วเลยสรุปပြောขึ้นน่ะတော့ဒီโควิดลงกาลมาดีเพจก็နေပြီးတော့ยาวเนี่ยดูออนไลน์ก็နေยาวเนี่ยโหคงสั่งก็တော့ เปียงเลยตัวมาหมดดีใจแม้เสร็จไปแล้วกูเลิกมาแล้วดีแท้ดีเลยกูดีแท้ป่ะเนาะซันพยาได้ฮล่ะโดมะหุดีแท้ดีโปโมก้าวหมอนเนี่ยตาลนก้าวหมอนเนี่ยอันนี้ท้าดิกูเลิกနိုင်มั้ยส่วนแล้วกูดีแท้ดีแทบไปแล้วจ้อซาไปแล้วเลิกไปออกมาเว้ยตลอดเลยไซนี่กูတော့กูดิปิดไปลงไม่ได้กูไซนี่ก็တော့เสร็จไปแล้วชื่อลงมา โอเคมาว่าနောက်ထပ်တစ်ခုသိချင်တာဗောနော်အမကုဏကရှင်းပြသွားတဲ့အထဲမှာဆိုအခုစာအုပ်ထုတ်တဲ့လူတွေကတော့ဟိုရေးတဲ့လူတွေကတော့ရှိတယ်ဒါပေမဲ့ဒီထုတ်ဝေးတဲ့လူတွေဖြန့်ချီတဲ့လူတွေကတဖြည်းဖြည်းနည်းလာပြီဗောနော်အဲ့တော့ဒီကိုဗစ်ကာလမဟုတ်ခင်ကတော့အမတို့ဒီစာပေလုပ်ငန်းနယ်ပယ်ထဲမှာဘလို့အခက်အခဲတွေရှိခဲ့တယ်လဲရှင်ကိုဗစ်ကာလမတိုင်ခင်တုန်းကလေအခက်အခဲခုနပြောတဲ့အ
ตัวเจ้ามูลูดูว่าลูกได้ดูดีอันนี้เนี่ยเลยสัพพะได้ดูดีอันนี้เนี่ยเลยคนอ่ะเปล่าเลยไม่พิมพ์มันในสายมาตัวพี่เวชมาเลยส่วนใหญ่ดูแล้วก็รวยดูเช่นเนาะที่ออนไลน์อันนี้เว้ยเราไปอากูลาจาระเราคุณยาละปะเนาะแล้วที่ว่ามาเลยเราไปดูคู่ว่าไปเลยรู้สึกว่าที่บ้านมาพี่สาวทวีมา ตัวอันนี้นี่ก็เราเพื่อนชีสมิตรดูเลยอะไรตัวนี้อันนี้สรุปอากูถ้าเจ้ามูลูที่ออนไลน์ก็ลาเลยเชิงมาที่ฮาริบุต้องจีบตัวดูดีอ่ะที่บอกว่านี่ก็เจ้าเนี่ยนั่นเป็นเสียงตัวนี้ตรงนี้ใช่เนาะที่ออนไลน์ไม่ใช่เนาะว่าสูงเลยเชิงแล้วว่าสูงเลยแต่ช่วงนี้เราเนี่ยตัวเราเนี่ยเนี่ยตัวเนี่ยเราสาวต่างเนี่ยอันนี้เป็นมันอันนี้มาใช่เลยสายลีเดียเลยสายเดลีเดียเพื่อที่จะสายเพื่อที่สาวได้ กองอ่อมเต็นนายอันนี้เจตนาเลยนายสิแล้วทุกคนว่ารอซาไรเนี่ยเจตนาซาไรมาก็ตัวว่านั่นนี่ทายาตัวว่าอยากเสพมาพี่มูริสิเลยข้าจ้ารอแต่ตัวรู้เลยตัวพี่เจ้าหนุ่มยาวแต่ตัวรู้มาเลยตัวรู้ยังตัวรู้ยังแค่แค่เนี่ยตัวชิ่งรอตัวรู้ยังซาไรเนี่ยกูเปลี่ยนรู้กูเต็นนี่เนี่ยสุนุยกูเลยข้าจ้ารอตัวรู้ยังแค่แค่เนี่ยกูอ่ะติ เออรู้แบบนี้มันทำให้ทวีดูมาแล้วอธิบายมาว่าชื่อเนี่ยอะไรแค่แค่เรื่องมาถ่ายไปเนี่ยอาสมัยมาเราถ้าตีเจนาเลยดีมีมาในเงี้ยสาพันธ์ท้องเท้าเลยมาต้องแต่ปีบางเช่นมีมาในเงี้ยมาสาพันธ์ท้องเท้าสุดเลยอากูติดแค่นั้นจ้ารอกูหน้าไว้มาสาพันธ์ตัวเองอาอุดเต็มไปเลยทุกที่เห็นดูมีเนี่ยอะไรหรอยุ่งเงี้ยเลยดิบดูดิ สาวเอ็มมาบ่อยเลยลงในลูกเชนลงในลีเดียสาวทุกลีเดียสวยๆๆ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 ๆ
mo ma le phala sa au jaw nya le twei me hla a chin chin ya le di jaw nya au ma go be a chin chin ya le let to me ho mention kho me no pi lo ja lo la chi au dama di sa au thwe ni bi no no pi lo ja lo phat bi le lu ya le review le de ye de sa au ya de ma phat de ya de le lu le sa au boun le tin bi lo hla di sa au ga le ya bi so de a chang a myo myo naw pi lo sa au to sa be ro ne pat tat de group le de a myai shi le di group le de ma hla wa de ya tru wa wen bi lo ล่ะตรุดิกลุ่มเนี่ยมาตรุပြောจ๋าเลยสู้จ๋าเลยสาวจ้องซุ้ยนุจ๋าเลยแล้วพี่รอ
ฮัลโหลดาออนไลน์มาผิดได้กันซะเดี๋ยวมาจ้ะတော့လေรู้สาวไอ้มาโหเว้ตะชู่ดิลาပြီးတော့ဒီซาเบเนี่ยปะตက်ပြီးกูพัดท่าเนี่ยปะตက်ပြီးတော့ซวยนวยจ้ะเลยอารมณ์ไม่เปลี่ยวเดียวกันเลยวันตาเนี่ยแหละป่าวเนาะตรุซวยนวยจ้ะเลยฮล่ะเดี๋ยวๆเนี่ยคงยาได้เว้พี่อู๋เนาะอาชีพเข็มไม่เป็ดซาเบซื้อเลยสึกเกลีตะคู่เนี่ยเนี่ยคงยาได้ด้วยชิเสียเปลี่ยวเสียเลยสิซาแพ้นงอ่ะดีหน่อไปมาเจ้าอ่ะยังโหตက်
်မှာနောက်ဆုံးအနေနဲ့ပေါ့အမအနေနဲ့ဒီအကြောင်းအရာတွေနဲ့ပတ်သက်ပြီးတော့ဖြည့်ဆွတ်ပြောချင်တာရှင်ပြောပြပါအောင်ရှင်တို့ရဲ့ဓမ္မဝိအနေနဲ့တော့နော်ကိုအမြဲတမ်းဓမ္မဝိအနေနဲ့စာဖတ်သူပုံမှာအမြဲတမ်းစေတနာထားပြီးတော့တို့လုတ်ခဲ့သူတို့အတွက်ဟိုအမြဲတမ်းကြည့်ပြီးတော့တို့လုတ်ခဲ့ပြီးပါတယ်နော်အဓိကကတော့တို့ဘာပဲလုပ်လို့ဘယ်အလုပ်ပဲလုပ်လို့စေတနာအရေးကြီးဆုံးပါစေတနာမှန်လို့ရှိရင်ရက်တည်နိုင်ပါလိမ့်မယ်ရေရှည်ရက်တည်နိုင်ပါလိမ့်မယ်အဲစေတနာလေးမှမပါဘူးဆိုလို့ရှိရင်တော့လုပ်နေပေမဲ့လည်းရေရှည်ရက်တည်နိုင်မယ်မဟုတ်ဘူးလို့ကိုယ်ယုံကြည်ပါတယ်အဲ့ဒါကတော့ကိုယ့်ရဲ့ပြင်းပြင်းထန်ထန်ရှိတဲ့ယုံကြည်မှုပါဒါကြောင့်ကိုအလုံးလုံးနေခဲ့ကိုလုံးတဲ့အလုံးဟာမာရင်သွားသည့်ဖြစ်စေအောင်တော့စေတနာကြောင့်မာရင်နဲ့အမွားမားတွေပဲဖြစ်နိုင်ပါလိမ့်မယ်ဒါပေမဲ့ကိုဘက်ကလည်းဒီစိတ်ထဲမှာဟလာဒီစာဖတ်သူအပေါ်မှာထားတဲ့စေတနာလေးတစ်ခုနဲ့လုတ်တဲ့အတွက်ကြောင့်မလို့နောက်တစ်ခုကဘာလဲလဲဆိုထုတ်ဝေထုတ်ဝေသူကလေတခြားစွဲလုပ်ငန်းနဲ့မကြည့်ပါဘူးရဲ့ตัวทุเรตูเนี่ยสိတ်ထဲမှာဒီစပေးအပေါ်မှာစိတ်တစ်ခုမရှိဘဲနဲ့ทุเรตูလုံလို့ရှင်ရေရှင်မှာလည်းတိတ်ပြီးတော့အစမပြေနိုင်ပါဘူးတိတ်ပြီးတော့လည်းအောင်မြင်တဲ့ทุเรตูမဖြစ်နိုင်ဘူးလို့တို့တော့အမြဲယုံကြည်ထားလို့ဒီယုံကြည်ခြင်းနဲ့ပဲတို့အမြဲတမ်းလဲရှောက်ခဲ့ပါတယ်နောင်လဲဒီတိုင်းပဲရှောက်နေပါအောင်လို့ပြောလို့ရှင်ဟုတ်ကဲ့ပါအမအခုလို့အချိန်ပေးပြီးဖြည့်ကြပေးရတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်โอเคว่ะมารู้เลยมาเจอสุดมาเลยเนาะ